Viking ကြီးစုအောင်ချီးမွမ်းနေကျွန်တော်တို့ရာရဲ့နာမအောက်မှာသူတို့ကဆုဝေးနေဘုရားကိုပြုကိုပဲ channel သူကျွန်တော်ရဲ့နေ့ရက်အတက်ဘုရားကျွန်တော်ပေါ်မှာဘယ်လိုအကျံစီရှိတယ်လဲဘုရားကျွန်တော်တို့ကိုနေ့ကြီးပေါ်မှာဘာကြောင့်ဆက်ရှင်စေချင်တယ်ဆိုတော့ဘုရားရဲ့ရင်ထဲကဘုရားရဲ့မျက်မှောက်တွေကဘုရားရဲ့နှလုံးသားကိုကျွန်တော်အတူတူကဆန်းစစ်ဖို့ဖြစ်တယ်ဘာကြောင့်လို့ဘုရားပြောတဲ့အကျံစီနဲ့စကားနဲ့အလေးလာတဲ့ကကျွန်တော်ကျမ်းစာကိုဖတ်ပြီးတော့အတူတူကစဉ်းစားစေဈေးချင်းနဲ့ခေရှာယနဂတိချံခန်းကြီး54ခေရှာနဂတိချံခန်းကြီး54အငယ်9မှာတစ်ချက်ဖတ်မယ်နော်ခေရှာနဂတိချံခန်းကြီး54အငယ်9မှာအကြောင်းမူကားတင့်ကိုဖန်ဆင်းတော်သူသည်တင်ဤလင်ဖြစ်တော်မူသည်နာမတော်ကကောင်းကင်ဘိုးကြီးအရှင်သာဝရဘုရားသည်အိဗေလာလူမျိုးတွေကိုဒေရှာယအဖြစ်ဘုရားပြောပြီးတော့သိစေတဲ့စကားလက်ခံယုံကြည်စေခြင်းနဲ့စကားတင့်ကိုဖန်ဆင်းတော်သူသည်တင်ဤလင်ဖြစ်တော်မူသည်နာမတော်ကကောင်းကင်ဘိုးကြီးအရှင်ထာဝရဘုရားသည်အဲ့ဒါနဲ့ကျွန်တော်တို့ဆက်ဆက်လို့ရတဲ့ဘုရားဆိုလိုတဲ့အရာကိုကျွန်တော်တို့ယောမဩဝါဒစာအခန်းကြီး9မှာဓမ္မသစ်မှာရှိတဲ့ယုံကြည်သူကိုပြောတဲ့စကားကိုကြည်ချင်အဖြစ်ကျွန်တော်တို့ဖရာရဲ့ရည်ရွယ်ချက်နဲ့သဘောထားကိုကျွန်တော်မြင်ရတယ်ယောမဩဝါဒစာအခန်းကြီး9အငယ်1ကနေကျွန်တော်ဖတ်မယ်ပြဉ္ညတ်တရားကိုသိသောညီကိုတို့ပြဉ္ညတ်တရားသည်လူကိုအသက်ထက်ဆုံးမြတာပိုင်ဒီကိုမသိကြသလားဥပမာကလင်ရှိသောမိမသည်လင်မသိမီတိုင်အောင်ပြဉ္ညာတရားအဖြစ်လင်၌ချီတော်ရရှိ၏လင်သေးလင်မူကားလင်ဝတ်နှင့်လွတ်၏ထို့ကြောင့်မိမိလင်မသေးမီအခြားသောသူ၏မယားဖြစ်လင်ညောင်းမထားသောမိမဟုခေါ်ထား၏သင်လင်သေးလင်မူကားထိုတရားနှင့်လွတ်သည်ဖြစ်၍အခြားသောသူ၏မယားဖြစ်တော်လဲညောင်းမထားသောမိမဟုခေါ်စရာအကြောင်းမရှိထိုနည်းတူငါညီကိုတို့တင်တို့သည်အခြားသောသူသည်ဟူသောတေခြင်းမှထမြောက်တော်မူသောသူ၏မယားဖြစ်၍ဖျားသခင်အလိုတော်နှင့်အညီတိုးပွားမည်အကြောင်းခရစ်တော်၏ကိုယ်ခန္ဓာအဖြစ်သင်ပြီးပညာတရားနှင့်ကြွားကြ၏နော်ဓမ္မဟောင်းနှင့်ဓမ္မသစ်မှာပြောတဲ့ဖျားရဲ့အလိုဆန္ဒနဲ့ရည်ရွယ်ချက်ကသဘောအတူတူပဲဖြစ်တယ်နော်ဖန်ဆင်းခံရတဲ့သူတွေကိုဖျားကကျဆုံးသွားတဲ့အဖြစ်ရဲ့ထဲကရွေးနှုတ်ခဲ့ပြီးတဲ့အခါမှာတော့အဲ့ဒီရွေးနှုတ်ခဲ့တဲ့လူတွေကိုဖခင်ကဘာလို့သူ့ကိုသူသိစေခြင်းလဲဣတိလလူကိုလည်းသူ့ကိုဘယ်လိုဆက်ဆံစေခြင်းတယ်လဲဆိုတာကိုဖခင်ကမိရှာအဖြစ်ပေါ်ပြရတဲ့အခါတင်တို့ကိုဖန်ဆင်းတော်မူသောသူသည်တင်တို့ရဲ့လင်ဖြစ်တဲ့အတိဘယ်ကဖန်ဆင်းခံရတဲ့အပြင်ကျဆုံးသွားပြီးတော့ပြန်ရွေးနှုတ်ခံရတဲ့ဣတိလအမျိုးတွေဟာဖယားနဲ့ပတ်သက်နိုင်ဇနီးမယားတယောက်လိုပေါင်းတင်နေထိုင်ဖို့တနည်းအားဖြင့်အတွင်းကြကြဖယားနဲ့ပဋိညာဉ်ပြုပြီးတော့လက်ထက်တဲ့တနည်းအားဖြင့်ကိုဘဝတစ်ခုလုံးကိုအနန္နဲ့ဇနီးတရားမယားတယောက်နေနဲ့အဲ့လိုအနန္လိုက်တဲ့အခါကျမှနင်စီကရှိတဲ့စီးစိမ်ချမ်းသာအရေးချင်းအားလုံးဟာကိုယ်ဘဝတစ်ခုလုံးကိုအပိုင်ခံအနံလိုက်တဲ့ဇနီးမယားပေါ်မှာတယောက်လာမှာရှိတဲ့ဖခင်ရဲ့သဘောကိုမြင်စေချင်တာဖြစ်တယ်။အဲ့ဒီလိုပဲနော်ဓမ္မသစ်ချမ်းမှာရောက်လာတဲ့အခါကျတော့လေဓမ္မသစ်ချမ်းမှာရောက်လာတဲ့အခါကျတော့လေကျွန်တော်တို့ကအပြစ်ထဲမှာသဘောတူတူမတူတူမွေးခဲ့ပြီးသားဖြစ်တယ်။တနည်းအားဖြင့်ကျွန်တော်တို့ကခရစ်တော်ရဲ့အပြစ်မှာမွေးလာပြီးသား။အာဗြဟံကဖျားခေါ်ထုတ်တဲ့အခါမှာဘယ်ကိုခေါ်သွားလဲဆိုတော့အမွေခံရတတ်တော့ပြီ။ဒါဆိုရင်အာဗြဟံမွေးကလေးကအမွေခံရမယ့်ပြည်ရဲ့အပြင်ဘက်မှာမွေးလာတာဖြစ်တယ်။နော်။ဖျားကမွေးလေးကအမွေခံတဲ့ပြည်ရဲ့အပြင်မှာမွေးလာတဲ့သူကိုအမွေပေးခြင်းတဲ့အခါမှာအမွေပေးလို့ရတဲ့နေရာချင်းဖျားခေါ်သွား။အာမင်။နော်။အဲ့ဒီလိုပဲဒီကနေ့ယုံကြည်သူလို့ခေါ်တဲ့ကျွန်တော်တို့ကယုံကြည်သူမဖြစ်ခင်မှာကျွန်တော်တို့က
ကယ်တင်ခြင်းမရခင်မှာကျွန်တော်တို့ကအပြစ်ရဲ့အထက်ထဲမှာတနည်းအားဖြင့်ခရစ်တော်အထက်ထဲမှာမရောက်သေးဘဲနဲ့စာတန်ရဲ့ဂျွန်စာတန်ရဲ့အပြစ်ရဲ့ဂျွန်ဘဝအောက်မှာကျွန်တော်တို့ကဘသူနဲ့ကင်းကွာပြီးတော့မွေးလာပြီးသားဆိုခရစ်တော်နဲ့ကင်းကွာပြီးတော့မွေးလာပြီးသားဘာလို့မွေးကလေးကအပြစ်ဆွဲခဲ့ပြီးသားဒါကြောင့်မလို့ခရစ်တော်ဆိုတာကကျွန်တော်ရဲ့အမွေခန္ဓာဆိုတာကဣတွေလလူမျိုးရဲ့အမွေဖြစ်တယ်လို့အာဗြဟံရဲ့အမွေဖြစ်တယ်လို့ယုံကြည်သူကိုပေးမယ်ဖယားရဲ့ယုံကြည်သူကိုပေးမဲ့အမွေဆိုတာလဲခရစ်တော်ဒါကြောင့်မို့ဒီကနေ့ကျွန်တော်ရဲ့မွေးတဲ့ရှိတဲ့အချိန်တည်းကနေဂျေဇုတော်ကြောင့် तू ခေါ်ထုတ်လာခဲ့ပြတဲ့အခါမှာတော့ तू ကဘယ်သူကိုပေးခြင်းလဲဆိုတော့ခရစ်တော်ကိုပေးခြင်းလဲခရစ်တော်ကိုဆိုတဲ့အမွေကိုပေးခြင်းတဲ့အခါမှာတမဟောင်းကပုံဆောင်ချက်ဖြစ်လို့တင့်ကိုဖန်ဆင်းတဲ့သူဟာတင့်ရဲ့လင်ဖြစ်တယ်အဲ့ဒီလိုပဲတင်နဲ့ကျွန်တော်ကိုပြညတ်တရားရဲ့အောက်အပြည့်ရဲ့အောက်ကနေပြီးတော့ချီနှောင်ခြင်းအောက်မယုံထွက်နိုင်တဲ့အောက်ကနေကျေးဇူးတော်ကြောင့်ယေရှုကခေါ်ထုတ်လာတယ်။ပညာတရားအရာလင်ရှိရင်မယားကလင်ဝတ်ကိုပြုရတယ်။လင်သိရင်တော့လင်ဝတ်နဲ့လွတ်တယ်။အဲ့တော့ကျွန်တော်တို့ကသိသွားပြီ။ပညာတရားကတော့ဆက်ရှိနေပြီမဲ့ကျွန်တော်တို့ကကျွန်တော်တို့ကိုဝယ်တဲ့သူကအသက်နဲ့ဝယ်ပြီးတော့သူ့အထက်မှာကျွန်တော်တို့ကိုမလုပ်လိုက်ဆိုထက်ပြီးတော့တပ်လိုက်ပြီ။ထက်ပြီးတော့တပ်လိုက်တဲ့အခါမှာကျွန်တော်ကသိသွားပြီဖြစ်တဲ့အတွက်ကျွန်တော်ဘာဝတ်နဲ့လွတ်သွားဆိုလင်ဝတ်နဲ့လွတ်သွားရင်မရဘောလင်ကိုပြုစုရမယ်ကျွန်တော်ရဲ့လင်ဟောင်းဖြစ်တဲ့ပြည့်တရားကိုပြုစုဝန်ခံရမယ်အဲ့ဒါကလွတ်သွားပြီးတော့ကျွန်တော်ကဘသူရဲ့မရဖြစ်သွားပြီလဲဆိုတော့ကျွန်တော်ကိုယူဝယ်လိုက်တဲ့ခရစ်တော်ရဲ့မရဖြစ်သွားပြီအာမင်ဒါဆိုရင်ခရစ်တော်ရဲ့မရဖြစ်သွားပြီဆိုရင်ကျွန်တော်ကဘယ်ကဲ့သို့အသက်ရှာမယ်လက်ထပ်ပေါင်းတင်တဲ့သစ္စာပြုတဲ့ဗတိညင်နဲ့ဝန်ခံအသက်ရှာမယ်မရတယောက်ကဲ့သို့အဲ့ဒီတော့ကျွန်တော်တို့ကိုအဲ့ဒီထက်ကယူခဲ့တာအာမင်ကျွန်တော်တို့ကိုလည်းပဲရည်စားအနေနဲ့ရှစ်သူအနေနဲ့ရည်စားစကားလောက်ပဲပြောတဲ့အစ်စ်နဲ့ကျွန်တော်တို့ကိုခေါ်ထုတ်ခဲ့တာမဟုတ်ဘူးကျွန်တော်တို့ကိုလည်းပဲသူဆန္ဒရှိပြီးတော့ကျွန်တော်တို့ကလည်းဆန္ဒရှိမှအတူတူလာနေယုံလောက်ကလေး living together အစ်စ်လောက်ကလေးကျွန်တော်တို့ကိုခေါ်ထုတ်ခဲ့မှာကျွန်တော်တို့ကိုမယားတယောက်အနေနဲ့ကျွန်တော်တို့ကိုလက်ထပ်ပေါင်းသင်းဖို့တနည်းအားဖြင့်သူ့အထက်မှာရှိတဲ့စီးစိမ်ဘုံတကုတ်အာဏာပညာအခွင့်အာဏာကိုကျွန်တော်ရဲ့အထက်သေးဆိုရဲယုံကြည်သူဆိုရဲမယဇနီးတယောက်ရဲ့အထက်ထဲမှာလုံးဝရရှိပိုင်ဆိုင်စေချင်တဲ့ဖခင်ရဲ့မြတ်တာနော်အဲကြောင့်ကျွန်တော်မနေ့ကဒီမှာပြောတဲ့အခါမှာဖခင်ကကျွန်တော်တို့ကိုသူနဲ့တူအောင်ဖန်ဆင်းတာသူနဲ့တူအောင်ဖန်ဆင်းတယ်လို့ပြောတဲ့အခါမှာသူ့အတိုင်းရှိစေချင်တယ်သူ့အတိုင်းဖြစ်စေချင်သူတိုင်းသိစေချင်တယ်သူတိုင်းမြင်စေချင်တယ်သူ့ထဲမှာရှိတဲ့အရာအလုံးကိုရစေချင်ပိုင်စေချင်ဒါဖခင်ရဲ့စံတာဖခင်ကပေးချင်တာဖခင်ကဖြစ်စေချင်တာအဲ့ဒီစံတာရည်ရွယ်ချက်နဲ့ကျွန်တော်တို့ဖခင်ကဒီနဲ့ပြီးအောင်ရည်ရွယ်ပြီးတော့လုပ်လိုက်တယ်ဒါဆိုရင်အဲ့ဒီလူဟာသူ့ရဲ့သဘောကိုသိပြီးတော့ဖျားဖြစ်စေချင်တာဖျားရှိစေချင်တာဖျားတတ်နိုင်စေချင်တာဖျားလှုပ်စေချင်တာဖျားသိစေချင်တာမြင်စေချင်တာကိုဒီလူဒီမြင်သိသဘောတူပြီးတော့အဲ့ဒီဖျားကပဲသူ့အတိုင်းဖြစ်အောင်လုပ်ပါလေအဲ့ဒီဖျားကသူ့အတိုင်းဖြစ်အောင်ကျွန်တော်ကိုမစူးစားခံစူးစားလို့လည်းမရအောင်အဲ့တော့ဖန်ဆင်းရှင်ဖျားကသူ့ရှိတဲ့အတိုင်းသိတဲ့အတိုင်းပိုင်တဲ့အတိုင်းရှိခြင်းသိစေခြင်းတဲ့အတိုင်းသူကဘာလို့မစူးအထက်ထက်ကလည်းသူလုပ်ပါအဲ့တော့ဘာလို့ဖို့လို့လဲဆိုတော့သူကသူပြောတဲ့အရာမျိုးလေးလေကောင်းမကောင်းပင်စားနဲ့အသက်ပင်စားစားခြင်းတောက်ခြင်းဆိုတာကတော့စားလိုက်တဲ့အရာတစ်ခုကခန္ဓာထဲရောက်သွားတယ်အဲ့ဒီခန္ဓာထဲရောက်သွားတဲ့ကိုစားလိုက်တဲ့အရာတိုင်းကိုဖြစ်လာတယ်ဥပမာကိုကenergy drink တောက်ရင် energy drink ကကောင်းမောင်းတဲ့ခါမှာချက်ချင်းလန်းဆန်းသွားတယ်နော်ကျွန်တော်တို့ကြွေရင်တောက်တာတော့ဘာလို့ဆိုချက်ချင်းအဲ့ဒီရဲ့အရေးရဲ့အားလေးတဲ့ဒီထက်ရောက်သွားတာ ਨੇ ဒီထက်မှချက်ချင်းလန်းဆန်းသွားတယ်ဒါမှမဟုတ်ကျွန်တော်တို့ကဟိုဒညင်းဒီလိုငပိလိုစားလိုက်တာချက်ချင်းပါတော့တက်ပြီးတော့အိတ်ချင်လာတယ်အကျော်ကြီးတက်လာတယ်အာနိသင်ပြလာချက်ချင်းရောက်သွားတယ်အဲ့တော့သင်ဒီကနေ့ဘာစားလဲဖယားကသူ့ထဲမှာရှိတဲ့အရေးချင်းသူ့ထဲမှာရှိတဲ့ဘုံတကူအာနာပညာအားလုံးကိုသူ့အတိုင်းဖြစ်စေခြင်းရှိစေခြင်းဖြစ်တဲ့အတွက်ကျွန်တော်ကိုဘာစားစရာအသက်ပင်အသက်ပင်စားစေချင်တယ်။အာမင်။ဟောအသက်ပင်။အသက်ပင်ဆိုတာသူပဲ။အသက်ပင်ဆိုတာသူပဲလို့ကျွန်တော်ပြောတဲ့အခါမှာဒီကနေ့အဲ့ဒီအသက်ပင်ကိုဒီကနေ့တနေ့တဲ့တနေ့ဒစိမ့်ဒီစိမ့်ဒစိမ့်စိမ့်ဒစိမ့်စိမ့်နဲ့ကျွန်တော်တို့ကိုချိန်နှက်စေချင်တာ။ကျွန်တော်တို့ကိုစားတော့စေချင်တာ။အဲ့လိုစားတော့ခြင်းဟာတနည်းအားဖြင့်ဒ
ဒီကနေ့ဖရားရဲ့အထက်ထဲမှာရှိတဲ့အရာအားလုံးတွေကျွန်တော်ရဲ့ခန္ဓာကိုယ်ကျွန်တော်ရဲ့အတွေ့ကျွန်တော်ရဲ့အမြင်ကျွန်တော်ရဲ့အကြာကျွန်တော်ရဲ့အပြုမူအပြောဆိုအားလုံးထဲမှာအဲ့ဒါတွေစီးသွားပြီးတော့အဲ့ဒီတကိုးနဲ့အဲ့ဒီအတိုင်းဖြစ်စီချင်အောင်ဘုရားကလုပ်ထားတာနော်အဲ့တော့ဓမ္မောင်းကျမ်းမှာပါတဲ့အဖြစ်အပျက်လေးကိုကျွန်တော်ချိန်ပြီးတော့ကျွန်တော်ဖရားကိုဇနီးတရားမယားတယောက်အနေနဲ့ပေါင်းသင်းဆက်ဆက်နေထိုင်ဖို့အတွက်ဘုရားတခင်အကျဉ်းစီကိုဟုတ်ကျွန်တော်ဘလို့ဝန်ခံလဲပြတ်သားဆိုတာဘလို့ဝန်ခံလဲဆိုတော့ကျွန်တော်နည်းနည်းခွာအပေးခြင်းနဲ့ကပောက်ချန်းခန်းကြီး19မှာเนาะကပောက်ချန်းခန်းကြီး19မှာဘာတွေ့ရတယ်ဆိုရင်ဒီမှာเนาะအော် sorry ကပောက်ချန်းခန်းကြီး9เนาะခဏမှာပါလေကပောက်ချန်းခန်းကြီး9မှာကျွန်တော်ကြည့်မယ်ဒီမှာအငယ်17မှာတမောထေကထွဆွန်းသောနော်ဤတာတို့ဤအမိကရှေမဟာမရဖက်ဤဟာမဒီခန္ဓာဤအဘဖြစ်ဤနော်ဤသူတို့သည်နော်ဤတာတို့ရောက်ဖြစ်၏ညီကြီးတို့ပြင်လုံး၌နံပြကြ၏နော်ဤဘုရားအုံပြုတယ်နော်ဤဘုရားစိတ်တော်နဲ့တွေ့တယ်ဘုရားစိတ်တော်နဲ့တွေ့တဲ့နော်ဤကိုအုံပြုပြီးတော့ဘုရားသခင်သည်ပုတ်ဆက်တဲ့ညီကြီးကိုစေတော်တုတ်တင်ခြင်းကိုသူပြုလိုက်တယ်ကျူလိုက်ပြီးတော့နော်အေးအာရေခန်းချောက်သွားပြီးတဲ့အခါမှာနော်အေးတို့မိသားစုမြင်ကြည့်ပုံမှာသူတို့မိသားစုပဲရှိကြတယ်အဲ့ဒီကနေမှာသူတို့ကလူတွေထပ်ပြီးတော့ပွားများလာတယ်အဲ့တော့အဲ့ဒီဖရာသူကိုအသုံးပြုတဲ့နောက်ပိုင်းမှာသူတို့မြင်ကြည့်ပုံမှာသူတို့မိသားစုတွေရှိတဲ့အခါမှာတနေ့တော့နော်အေးကမလုပ်လဲဆိုတော့ဇပိဥယင်ဆိုင်ပြီးတော့မှသူကမလုပ်လဲဆိုတော့ဇပိယင်မူးတဲ့နော်ဖရာစိတ်တော်နဲ့တွေ့ပြီးတော့ဖရာအသုံးပြုခဲ့တဲ့သူရဲ့အသက်တာမှာလည်းအားနဲ့ချက်ရှိပါတယ်နော်အဲ့ဒီဇပိနဲ့မူးပြီးတော့ဘာဖြစ်လဲဆိုတော့အငယ်20မှာနော်အေးဒီလဲလုတ်တော့အတက်ကိုပြူစု၍ဇပိဥယင်ကိုစိုက်လိဤဇပိကိုလည်းတောက်၍ရစ်မှုသဖြင့်မိမိတဲ၌အဝတ်မချုံပဲနေလိဤမျက်စိထဲမှာနေအောင်ကြည့်တတ်ပါနော်အဝတ်မချုံဘူးအဲ့တော့အဲ့ဒီခါမှာနော်ခန္ဓာဤအဘဟာမဒီခုနဘုပေါ်မှာတော့လေဟာမဆိုတာခန္ဓာဤအဘဖြစ်တယ်နော်ခန္ဓာဤအဘဟာမဒီတဲ့မိမိအဘ၌အဝတ်ချစ်စီရှိဒီကိုမြင်ရင်ပြန်မရှိတော့အကိုနှောက်တော့ကိုပြောတယ်ဟာအကိုရောကိုရောတဲ့အမားတဲ့နော်အဖေကဒီလိုဒီလိုပဲဖြစ်နေပြီတဲ့သွားပြီးတော့ပြောတယ်အဲ့နဲ့ရှေမနဲ့ယာဖက်တို့ဒီချက်ချင်းမြင်လာပြောလို့သိတော့ချက်ချင်းအဝတ်ကိုယူရပခုံးပေါ်မှာတင်ပြီးလင်ဒါဆိုဟာမဘာမလုပ်ပေးလဲအဖေရဲ့အချက်ကိုမြင်ပြီးတော့မဖုံးပေးတဲ့အပြင်လောင်ပြောင်ပြီးတော့အကူတွေကိုလာပြီးတော့ပြောပြဟာအဖေကွာဟာတပဲဘာဖြစ်တယ်ညာဖြစ်တယ်နော်ဟိုမှာနော်ချစ်မကောင်းရှုမကောင်းဖြစ်နေတယ်လာပြောတယ်ဒါပေမဲ့အကူနှစ်ယောက်ကချက်ချင်းကြားတာနဲ့ဘာလုပ်ရမလဲဆိုတာချက်ချင်းဆုံးပြချက်ချပြီးတော့ရှင်မနဲ့ယာဖက်တို့ဒီအဝတ်ကိုယူရပခုံးပေါ်မှာတင်ပြီးလင်နောက်တော့ဆုတ်သွား၏မကြည့်ဘူးနော်တို့ပြေအချက်ပေါ်နေတာမကြည့်ဘူးအဲ့တော့နောက်တော့ဆုတ်သွားပြီတဲ့နောက်တော့ဆုတ်သွားမိမိအပါနိုင်အဖို့ချင်းစီရှိတီကိုဖုံးကြည့်သူတို့ဒီပြင်တော့မျက်နာပြူတော့ကြောင့်မိမိအပါနိုင်အဖို့ချင်းစီကိုမမြင်ရရှေမနဲ့ယာဖက်ကသူတို့ရဲ့အဖေပေါ်နေတဲ့အချက်ကိုသူတို့မထီနဲ့နေမပြူတဲ့အဲ့ဒီအရာပေါ်မှာသူတို့ကသွားပြီးတော့ကြည့်တော့မကြည့်ပဲနဲ့သွားဖုံးလိုက်တယ်ဒါပေမဲ့ဟာမကတော့အဲ့ဒါကိုကြည့်ပြီးတော့မြင်ပြီးတော့မထီမင်းမြင်ပြတဲ့ဇာတ်ကားကိုတုံးပြီးတော့ပြောတယ်နော်နော်အေးဒီရမှုချင်းပြောက်ရည်နိုးသောအခါမိမိ၌တားငင်ပြုသည်တိလင်ခါလန်သည်ချိန်ညှို့ခံပါစေခါလန်ဆိုတာဟာမရဲ့တာကျွန်တော်အဖေကမားတယ်ဒါကအခုချိန်ချင်းရပြီအကိုတို့ဤကျွန်းတို့၌ကျွန်းဖြစ်ပါစေဟုဆိုဤတဖန်ရှင်မဤဘုရားသခင်ထာဝရဘုရားရှေမာဤဘုရားသခင်သာဝရဘုရားသည်မင်္ဂလာရှိတော်မူစေသည်ခန္ဓာသည်ရှေမာဤကျွံဖြစ်ပါစေဘုရားသခင်သည်ယာဖက်ကိုကျေစီတော်မူသည်ဖြင့်ရှေမာတဲကိုရှေမာတဲတို့တွင်နေပါစေခန္ဓာမူကသူဤကျွံဖြစ်ပါစေခန္ဓာဆိုရဲဟာမကနေစဉ်သက်လာမယ်ခန္ဓာအမျိုးကတော့ဟာမရဲ့အဖေကိုမထီမဲ့နေပြုချက်အမှုကြောင့်မို့လို့ဖရားရဲ့ကျင့်ချင်းအမေကခံရတဲ့ယူဆက်ဖြစ်သွားတယ်။အဲ့ဒီခန္ဓာဆိုတာကဘယ်မှာရှိတဲ့မျိုးလဲဆိုတော့တရားဟောရချမ်းခန်းကြီးခုနှစ်အငယ်7ကတော့ဝတ်တော်တရားဟောရချမ်း
ခန်းကြီးခုနှစ်အငယ်၁မှာကျွန်တော်ဖတ်မယ်နော်။တင်ဤဘုရားသခင်ထာဝရဘုရားသည်တင်သွား၍ဝင်စားရတတ်သောပြည်သို့တင့်ကိုဆောင်သွင်းလျက်ဟိတ္တိလူဂေရကာရှိလူအာမောရိလူခာနာနိလူဖေရဇိလူဟိဝိလူယေဘူတိလူဒီဟုသောနော်။မကြည့်။အဲ့ဒီခန္ဓာအညိုးဟာဘသူဖြစ်လာကြလဲဆိုရင်ခန္ဓာအညိုးဟာဟိတ္တိနော်ဘာဖြစ်လို့ဟိတ္တိလဲဆိုတာရွေးပြီးတော့ကျွန်တော်ပြောလဲဆိုခန္ဓာနေကျွန်တော်ဆက်ကြည့်တဲ့အခါမှာဟိတ္တိအမျိုးဆိုတော့ဟိတ်ခန္ဓာပြီးမှနေတဲ့အမျိုးထဲမှာရှိတဲ့ခန္ဓာအမျိုးတွေ5မျိုးရှိတယ်အဲ့ဒီ5မျိုးထဲမှာဟိတ္တိအမျိုးဆိုတာပါတယ်ဟိတ္တိကဘသူကနေစစ်သက်ဆိုတာဟာမကနေခန္ဓာကနေခန္ဓာအမျိုးဆိုတော့ဟိတ္တိဆိုတော့အမျိုးတနည်းအားဖြင့်အဲ့ဒီအမျိုးအလုံးဟာချိန်ချင်းအမင်္ဂလာခံရတော့အမျိုးနော်ချိန်ချင်းအမင်္ဂလာခံရတော့အမျိုးတွေဖြစ်လာတယ်ကဲဒါနဲ့အဲ့ဒီဟိတ္တိကိုကျွန်တော်မှတ်ထားမယ်ကပ္ပဦးချမ်းခန်းကြီး25အငယ်31တစ်ချက်ဖတ်မယ်ကပ္ပဦးချမ်းခန်းကြီး25အငယ်31တစ်ချက်ဖတ်ပြီးတော့အဲ့ဒါနဲ့ဆက်ဆက်တဲ့အကြောင်းအရာလေးကိုကျွန်တော်ဆက်ဆက်ပြီးတော့ပြောမယ်ကပ္ပဦးချမ်းခန်းကြီး25အငယ်31မှာဗာတွေ့တယ်လေဆိုတော့ယာကုပ်ကလည်းယနေ့ပင်တင်းဤသားဥယာကိုငါ့ကိုရောင်းပါဘူးဆိုရင်အေးတော်ကငါတေလူပြီသားဥအရာအားဖြင့်အဘယ်အကျိုးရှိပါမေမိနီဟုဆို၏ယာကုပ်ကလည်းယနေ့ပင်ငါ့ကိုချိန်ဆပါချင်းကိုပြုပါဘူးဆိုတော့သူသည်ချိန်ဆသဖြင့်ယာကုပ်အားမိမိသားဥယာကိုရောင်းလေ၏ထိုအခါယာကုပ်သည်မုန်နှင့်ပဲဟင်းကိုအေးတော်အားပေးသဖြင့်သူသည်စားတော့ပြီးမှသွားလေ၏ထို့သို့ဤတော်သည်မိမိနှင့်ဆိုင်သောတာဝရကိုမထီမဲ့မည်ပြုသည်အဲ့ဒီမထီမဲ့မည်ပြုတဲ့အကြောင်းကဘာလို့တာလဲဆိုရင်ယနေ့ပင်တာဝရကိုငါ့ကိုရောင်းပါဆိုရင်ဤတော်ကငါတေလူပြီတာဝရဖြစ်အဘယ်အကျိုးရှိပါလိမ့်မည်နည်းဟုဆို၍တာဝရကိုဂျာကုတ်ကိုရောင်းလေဆိုပြီးတော့ဤတော်ရဲ့ဆုံးဖြတ်ချက်ဤတော်နဲ့ယာကုတ်ဤတော်နဲ့ယာကုတ်ဆိုတာကျွန်တော်သိတယ်အာဤတော်ဆိုတာအကြီးအဲ့ဒီခေရဲ့ထုံသန်းဆင်လာရအသားအကြီးဟာအဖေစီကပြီးတော့အမွေနဲ့ကောင်းကြီးကိုဆက်ခံပြရှိတော့အရရာရှိတော့သူเนาะဖခင်ကလည်းပဲအဲ့ဒီအရရာကိုတံပိုးထားပြီးတော့ကောင်းကြီးပြီးတော့အရရာကိုခံရတော့သူအေးတော့เนาะအေးတော့ကိုဖခင်ကပိုက်ထဲမှာရှိကြတဲ့ကမဟုတ်ဘူးเนาะဖခင်ကမတရားတော့ဖခင်မဟုတ်ဘူးဖခင်ကခွဲခြားတော့ဖခင်မဟုတ်ဘူးဘာကြောင့်လဲဆိုတော့ဖခင်ကဟိုအစတာကနေအဆုံးထိကြိုတိတော့ဖခင်ဖြစ်တဲ့အခါမှာတနည်းကြိုက်အေးတော့ဘာစဉ်းစားဘာဆုံးဖြတ်ပြီးတော့ဘယ်လိုအလုပ်လုပ်လဲဘာစကားပြောမလဲဆိုတော့ကြိုသိကြုံမြင်တဲ့ဘုရားကကြိုပြီးတော့ကိုပြောတာဘာဖြစ်လို့ဆိုတော့လူတိုင်းမှာလွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတယ်ဘုရားကပုံသွင်းခဲ့တာမဟုတ်ဘာလို့ကျွန်တော်ဒီလိုပြောလဲဆိုတော့အာဗြဟံဒီအမွေခံရတတ်သောပြည်သို့ထွက်သွားမိကြောင်းဘုရားခင်ခေါ်တော်မူသောအခါခေါ်တော်မူသောအခါဘုရားခေါ်တယ်လို့သူကြားကမှာသူဒီအဘယ်ရောက်တော့သွားဒီကိုကိုယ်တိုင်မသိဒါအာဗြဟံရဲ့အတိတ်တရားတွေကကိုဖះမြင်ပြီးတော့ဒီလိုမှတ်တမ်းနေတာအာဗြဟံဒီအမွေခံရတော့ပြည်တော်ထွက်သွားမိကြောင်းဖះသခင်ခေါ်တော်မူသောအခါပြန်လက်တန်းတော့အမွေခံရတဲ့တော့ဘယ်ပြင်းမှမသိဘယ်နေရာမှမသိဘယ်လိုအစဉ်ပြင်းမှမသိအစဉ်မပြေမှမသိခေါ်တော်ကြားတော့အခါသူဒီအဘယ်ရောက်တော့သွားဒီကိုကိုယ်တိုင်မသိအုံနောက်မသိအတွေးခေါ်ကမသိစဉ်းစားဉာဏ်ကမသိဘယ်လျက်ယုံကြည်ခြင်းအဖြစ်နားထောင်ကြည့်ဆိုဖရားရဲ့အတန်ကိုကြားတဲ့အခါအာဗြံရဲ့ဆုံးဖြတ်ချက်ကိုဖရားကမြင်ပြီးတော့ဒီလိုပြောတာဒါဆိုအတိတ်ပဲကဖရားဟာလူကြီးရဲ့အဆအဆုံးနဲ့လူကြီးရဲ့အတွင်ထဲကလွတ်လပ်စွာရွေးချယ်ပိုင်ခွင့်ကိုကြော်ပြီးတော့အလုံးလုံးပဲနဲ့အဲ့ဒီရွေးချယ်ပိုင်ခွင့်ကလေးဒဲကနေအလုံးလုံးပဲအရာကိုဖရားကြုံသိတယ်ဖရားကြုံသိတယ်ဒါကြောင့်အေးတော်ဟာတနည်းကျရင်မလုပ်မလဲသာဥဆိုတဲ့ဖခင်တန်ဖိုးထားတဲ့အရာကိုသူမထင်မဲ့မြင်ပြပြီးတော့အဲ့ဒီအရာကိုမထင်မဲ့မြင်ပြတဲ့အချိန်လေးကိုလောက်မယ်ဆိုတာဖခင်ကြိုသိတဲ့အတွက်ယောမကျမ်းမှာပဲဖြစ်ဖြစ်နော်မာလကိကျမ်းမှာပဲဖြစ်ဖြစ်အေတော့ငါမုန်းနေရဖို့ငါချစ်တယ်ဒီလိုပြောထားတယ်နော်ငါယေရှုပြုခြင်းနဲ့သူကိုယေရှုပြုမယ်ငါတနာလို့လည်းသူကိုတနာမယ်ဒါပေမဲ့အေတော့ငါမုန်းနေရဖို့ငါချစ်တယ်အဲ့ဒီလိုပဲတဲ့မာလကိကျမ်းမှာလည်းဣတိလလူတွေကငါပြောတယ်ဣတိလလူပြောလိုက်တဲ့မာလခိရဲ့ဣတိလလူငါချစ်တယ်လေဘလို့ချစ်တယ်လဲငါ့ကိုမင်းရင်နဲ့ပြောလိုက်တဲ့ယာကုပ်အေတော့ငါမုံပြီးတော့ယာကုပ်ငါချစ်တယ်လို့ချစ်တယ်။ဟောအဲ့ဒါကိုအချိန်ရင်ပေါ်ပြတယ်နော်ဒါဆိုရင်အေတော့ဟာတကယ်တော့အဲ့ဒီအယယာနဲ့အဲ့ဒီအချိန်လေးကိုခံထိုက်တော့အယယာရှိရက်နဲ့သူသည်
အဲ့ဒီဖျားတံပိုးထားတဲ့ကောင်းကြီးရဲ့အမြောက်တကယ်တော့ယာကုပ်ကတော့အဲ့ဒီရဲ့ရာကိုမခံထိုက်တော့အခြေအနေမှာရှိခဲ့တယ်ဒုတိယသားဒါပေမဲ့ယာကုပ်ကတော့အဲ့ဒီအရာအရာကိုရဲ့တံပိုးနဲ့အခွင့်အာဏာကိုသူသိတဲ့အတွက်လိုချင်ရချင်တယ်ဒါပဲယာကုပ်တတ်တယ်အဲ့တော့တနေ့မှာခုနကျွန်တော်ဒီဇိုင်းလာရအေးတော့မဲလိုက်ပြီးတော့ပြန်လာတယ်ပြန်လာပြီးတော့ဘိုက်စာလို့ယာကုပ်ပဲဟင်းချက်နေတာကိုတောင်းစားတဲ့ခါမှာယာကုပ်ကအကွက်ပဲဆိုမှသူကတော့နော်ဘာပဲဖြစ်ဖြစ်ဟိုသူ့စီကတစုံတစ်ခုရရဒီချိန်လေးတော့ငါတောင်းမယ်ရရမရရပါဆိုပြီးတော့သူကကဲမင်းတောင်းရအောင်ငါပေးငါတဲ့ဟင်းစားချင်တယ်ဆိုယူစမ်းပါကွာတဲ့ဒီချိန်မှာဘိုက်စာလာရေးကြည့်တယ်ဘိုက်စာလို့မစားရင်ငါတီးတော့မှာဒါကနံပါတ်1ရေးကြည့်တယ်တောင်းရပါတမိုးရှိလို့လေဟုတ်ကြည့်တောက်ရကလောလောဆယ်လောလောဆယ်ပြဿနာကိုမဖြေရှင်းနိုင်လောလောဆယ်ပြဿနာကိုပြည်လေသွားစီတာကဘိုက်တဲ့ပဲဟင်းဝင်သွားတာပြည်လေတယ်မတိတ်တော့မယ်နော်တနည်းအားဖြင့်ဖရာရဲ့စကားထက်ဒီကနေ့ဝမ်းရည်ကိုပို့တာပို့ထားရတဲ့လူတွေကဖရာရဲ့ဂတိတော်စကားကိုသစ္စာရှိရှိစောင့်ညော်ဖို့ထက်ဟာဖရာစကားနောက်မှာပါပါဖရာစကားဆိုတာကတော့အကောင့်ထဲမှာမရှိတာလောလောဆယ်ငါတို့တုံးရမယ်စားရမယ်တောက်မယ်ခြင်လိုက်ရမယ်ဒါကအရေးကြီးတယ်လူကဒီလိုဆုံးဖြတ်တယ်အသွေးသားနဲ့လူရဲ့စိတ်ဆန္ဒပေါ်မှာဆုံးဖြတ်တယ်အေးတော့ဒီလိုပဲဆုံးဖြတ်လိုက်တယ်ဆုံးဖြတ်လိုက်ပြီမေလောလောဆယ်သူဘိုက်ပြေးသွားတယ်လောလောဆယ်သူအချိန်လေးအစင်ပြေးသွားတယ်လောလောဆယ်သူကဝါကြွားလို့ရတယ်နော်သူလက်စားလိုက်ပြီရာကုတ်ဘာဖြစ်လဲဆိုတော့ငါဒီပဲဟင်းစားလိုက်ရင်ငါငါတောက်ရပြောက်သွားမှာမဟုတ်တာဟောနော်လက်စားလိုက်ပြီဒီကောင်မတုံးနော်ပထမမွေးတာပထမဘောဒုတိယမွေးတာဒုတိယဘောဒီပဲဟင်းနဲ့လဲစားလိုက်တယ်တာဦးဆိုတာပြတ်သွားတာဒုတိယတာဆိုတာတာဦးဖြစ်လာတာမှမဟုတ်တာဆိုတာလဲစားလိုက်ပြီအေးတော့ဖះသိနေတယ်ဖះမြင်နေတယ်ဒါကြောင့်အစကလေးကအေးတော့ငါမုန်းတယ်ယာကုပ်ကငါချစ်တယ်နော်ဖះဒီလိုပြောတယ်ယာကုပ်ကိုချစ်တယ်ဆိုတော့ယာကုပ်အစပဲအချက်မကောင်းပါဘူးနောက်ပိုင်းကျမှနော်ပထမဆုံးယာကုပ်ရဲ့အခြေအနေကအဖေအဲဣဇက်စီသွားတယ်ဣဇက်စီသွားတဲ့ခါမှာဘသူလဲသူကတော့အမှန်နဲ့ပြောရမှာလေသူကစားကျွန်တော်ဤတော့ကနော်လူကလေတခုခုလုပ်ချင်းလဲစားတယ်ကျွန်တော်ဤတော့ပါဆိုတော့အဲ့ဒါကိုဖယားချိုးတာအဲ့ဒါကိုချိုးတဲ့ခါမှာရာဘုတ်ကအချိုးခံနောက်ဆုံးပင်မီလာဆိုတဲ့အရက်မှာနဘန်လုပ်တဲ့ခါမှာမင်းဘသူလဲကျွန်တော်ရာကုတ်ပါအမှန်တမ်းပြောကျွန်တော်ဘာမှမဟုတ်ပါဘူးကျွန်တော်မကောက်ပါဘူးကျွန်တော်ဘာမှမတက်နိုင်ပါဘူးကိုယ်တော့စီကမှာကိုရောရဲ့ကောင်းကြီးပေးခြင်းကိုကျွန်တော်မရရင်ကျွန်တော်ဘာမှမဟုတ်ပါဘူးကျွန်တော်ဘဝတစ်ခုလုံးเนาะကောင်းကြီးကိုအဖေရဲ့ကောင်းကြီးကိုကျွန်တော်ကလိန်ပြီးတော့လက်စားတဲ့ခါမှာကျွန်တော်ထွက်ပြေးရတယ်ကျွန်တော်ကြောက်ရွံ့နေရတယ်ကျွန်တော်အကိုကြောက်တယ်ကျွန်တော်ရောက်ခမလက်စားချုပ်ခံရတယ်ကျွန်တော်အော်သွားပြီကျွန်တော်ဘာမှတုံးစားမရတော့ဘူးဒါပေမဲ့အခုတော့ဒီနေ့ကိုရောကိုကျွန်တော်နဘန်းလုံးနေပြီကိုရောကိုကျွန်တော်မလွတ်တော့ဘူးကျွန်တော်ຢာကုတ်ပါကျွန်တော်မလွတ်တော့ဘူးအဲ့ဒီခါမှာຢာကုတ်ကိုအဲ့ဒီကနေစပြီးတော့ယာကုပ်ဟာဘာဖြစ်လဲဆိုတော့ဖယားစိတ်တော်နဲ့တွေ့ပြီးတော့တနည်းအားဖြင့်ပြောလို့ဆိုယာကုပ်ဟာဖယားတွန့်တင်ခြင်းကိုလုံးဝအဆုံးထိသူကနောက်ဆုံးချိုးဖက်ခြင်းကိုဝန်ခံတယ်နော်ဒါပေမဲ့အီတော့ကတော့မရဘူးသူလက်စားလိုက်တာဘာဖြစ်လို့ဆိုတော့သူတိတယ်ဒါနဲ့ကောင်းချီးပေးဖို့နေ့လည်းရောက်လာကပေါင်းချမ်းခန်း29လည်းရောက်လာဟာအိဇက်ကမျက်စိမုံမီတက်လက်ကြည့်ပြီးကဲငါသားကြီးသွားမဲသွားလိုက်အဖေမင်းချက်တဲ့အစာကိုစားပြီးတော့အကောင်းချီးပေးတော့မယ်ဆိုတော့ချစ်ချင်းနဲ့အီတော့ပြင်းသွားတာသူမေ့သွားပြီသူမေ့သွားပြီဆိုတော့သူတိပါတယ်သူအခွက်ဆင်ခဲ့တာပါအဖေကျွန်တော်တို့အလဲလေလှုပ်ထားတယ်ဆိုတော့သူပြောတင်တာပေါ့တကယ်သာယူသားခဲ့လို့ဆိုဒါကြောင့်ဒီမှာမထီမဲ့နေပြုတ်တယ်ဆိုတဲ့စကားကိုပြောတာကဘာ25မှာနော်ကဘာ29မှာသူဒီလိုမှုကိုပြုတ်မယ်ဆိုတာဖရားကြိုတိတယ်ဒါကြောင့်မလို့အီတော့ချစ်ချင်းပြေးသွားတယ်ဘယ်ရမလဲဖရားကဟိုမှာနော်အခွင့်ပြုအခွင့်ပေးထားတယ်အဲရိုဘက်ကကကဲတာငယ်မင်းကိုတော့သွားပြီကဲလားမင်းစိတ်နှကောင်မြန်လို့တော့ချက်ငါလှုပ်ပေးမယ်ဟာမလှုပ်ပါနဲ့เนาะယာကုပ်ကတိတယ်သူမဟုတ်ဘူးဆိုတာသူတိတယ်เนาะမလှုပ်ပါနဲ့ကျွန်တော်ကအမင်္ဂလာရနေဦးမယ်မဟုတ်ဘူးမင်းအမင်္ဂလာငါခံမယ်เนาะမင်းခံခဲ့ရရင်တော့ငါခံမယ်ငါစကားကိုငါစကားကိုလက်ခံဆိုတော့အမေပြောတဲ့အတိုင်းသူတော့လှုပ်တယ်เนาะသူတော့လှုပ်ပြီးတော့နောက်ဆုံးအတုပ်ပဲပြောရင်ယာကုပ်ကောင်းကြီးရသွားတယ်အေးတော်လီပြန်လာပြီးတော့လေဘလာဘယ်ငိုပြီးတော့អော်ခင်းပြီးတော့တောင်းနိုင်တယ်ပဲအောင်ကြည့်ရတော့เนาะတနည်းအားဖြင့်သူဟာဗာလဲဆိုတော့ဖះတံပိုးထားတဲ့စကားခုနနော်ဤเนาะနော်ဤတာတော့တယ်မှာဟာမနော်ဤဟာဖះအတုံးပြူတယ်
အားနည်းပါတယ်ဒါပေမဲ့မကြီးမဲ့နေချင်ဘူးဟလာဖရာအတုံးပြုတဲ့ဖရာရဲ့လူအားနည်းခြင်းကိုကြည့်ပြီးတော့မကြီးမဲ့မပြုတ်လိုက်တဲ့တာဟာအာမင်လာခံလိုက်ရတယ်သူမျိုးစက်အာမင်လာဖြစ်ပါတယ်နော်အခုကြည့်အီတုံးဖရာကောင်းကြီးပေးထားတဲ့အရာကိုသူ့စကားနဲ့မထီမဲ့မပြုတ်လိုက်မတိမဲ့မြင်ပြုတ်လိုက်တဲ့အခါမှာကောင်းခြင်းမင်္ဂလာရထိုက်တဲ့အရာရာရှိနေမဲ့အမင်္ဂလာပဲရတယ်။မင်းဟာမင်းရဲ့ညီရဲ့ကြုံဖြစ်ရမယ်။မင်းရဲ့ညီရဲ့ကောင်းခြင်းအောက်ပါပဲမင်းအသက်ရှင်ရမယ်ဆိုပြီးတော့ဒါပဲပေးစရာရှိတော့ easy ။အဲ့တော့ကဘာဦးကျန်း26 34မှာကြည့်တဲ့အခါမှာဘာတွေ့ရလဲဆိုတော့ကဘာဦးကျန်းခန်းကြီး26အငယ်34မှာငါ34မှာကြည့်တော့ခါအေတော်ဒီအသက်40ရှိတော့ခါဟိတ်တီအမျိုးသားဘေရီဤသမီးယူဒိတ်ဟိတ်တီအမျိုးသားအေလုံဤသမီးဘာရှမတ်တို့နဲ့အိမ်ထောင်ပြုလိုက်တယ်။နောအေကိုမတိမဲ့မပြုခဲ့တဲ့တာဟာမာကကြင်ချင်းခံလိုက်ရတယ်။ကြင်ချင်းခံရတဲ့အမျိုးကဆင်းသက်လာတဲ့ခန္ဓာကနေပွားလာတဲ့ဟိတ်တီဆိုတဲ့အမင်္ဂလာအမျိုးနဲ့ဖယားရဲ့ဂတိတော်စကားကိုဖယားတံပိုးထားတဲ့တောင်အရရကိုမထီမဲ့မြင်ပြီးတော့ဘလောက်ကောင်းကြီးရှိစားမရပဲနဲ့အမင်္ဂလာရခဲ့တဲ့အေးတော်နဲ့အမင်္ဂလာအမျိုးချင်းအမင်္ဂလာအမျိုးချင်းညားတာဟာတိုက်ဆိုင်မှုမဟုတ်ပါဘူးတိုက်ဆိုင်မှုပေါ့နော်လူရဲ့ရွေးချယ်မှုပါလူရဲ့ရွေးချယ်မှုဒါပေမဲ့ဖယားကဒါကိုဖြစ်စေခြင်းနဲ့ဖယားမဟုတ်ဒါကိုဒီတိုင်ရှိစေခြင်းနဲ့ဖယားမဟုတ်အဲ့တော့အမင်္ဂလာပဲစဉ်းစားရင်เนาะလိန်လေဖို့ပဲစဉ်းစားရင်ဖျားစကားမထီမဲ့မပြုတ်ပဲဆုံးဖြတ်ရင်လက်တလုံးချာလှုပ်ဖို့စဉ်းစားရင်အဲ့ဒီတိုင်းပဲသွားမှာပဲအဲ့ဒီတိုင်းသွားရင်အဲ့ဒီတိုင်းသွားတဲ့လူနဲ့ပဲတွေ့ဖို့ရှိတယ်အဲ့ဒီလူနဲ့ပဲလက်ထပ်ရမယ်အဲ့ဒီလူနဲ့ပဲပေါင်းတင်ရမယ်အဲ့ဒီလူရဲ့အရရကိုပဲဆက်ခံရမယ်ဒါဒီအဲ့တော့ဖျားကကျွန်တော်တို့ကိုဇနီးမယားတယောက်ကျွန်တော်ကလည်းဇနီးမယားတယောက်နေတဲ့ဖခင်ကိုအသိပေးခံဖို့ဖခင်ကဖြစ်စေချင်တာယေရှုကလည်းကျွန်တော်တို့ကိုလင်အစ်တနေနဲ့ပြည့်ညတ်တရားအောက်ကနေရွေးခဲ့ပြီးတော့ကျွန်တော်တို့ကိုလင်နေနဲ့တကယ်ပဲကျွန်ုပ်ရဲ့အထက်မှာရှိတဲ့ဘုံတို့ကိုစီးလိမ်ကိုခံစားစေချင်တာယုံကြည်သူကလည်းပဲလင်ဆိုတဲ့ယေရှုကိုရောက်ပြီးရင်ရောက်မှမထားဘူးလို့လို့ပဲနော်ယေရှုကရွေးဝယ်ပြီးတဲ့အခါမှာတော့ကျွန်တော်တို့ကနေချင်လို့နေမယ်လှုပ်ချင်တာလှုပ်မယ်ပြောချင်တာပြောရင်အဲ့ဒါညှောက်မှထားတယ်ခေါ်တယ်ဖောက်ပြန်တယ်ခေါ်တယ်ဒီလိုကိုနိုင်ပြီးတော့ပြောထားတာဘာဖြစ်လို့ဆိုတော့နားလေစေချင်ရစေချင်လို့ဖခင်ကသူ့ထဲမှာရှိတဲ့ຢာကိုပန်းစေချင်တယ်ရစေချင်တယ်ဒါကြောင့်မလို့ခုကြည့်ကျွန်တော်ပြမပေးတယ်အမင်္ဂလာအမျိုးနဲ့အမင်္ဂလာအမျိုးပဲပြန်လက်ထပ်ပြီးတော့အဲ့ဒီရဲ့အမွေပဲသူတို့ရအေးဒါပေမဲ့အဲ့ဒီထဲကနေထိုးဖောက်လာတဲ့အမင်္ဂလာမျိုးတွေကနေထိုးဖောက်လာတဲ့လူတွေအကြောင်းကိုကျွန်တော်ကြည့်မယ်။ယောရှုမတ်စာအခန်းကြီးနှစ်မှာလေယောရှုမတ်စာတော့ကျွန်တော်တို့မဖတ်တော့ဘူးအဲ့ဒီထဲအကြောင်းညာလေးကိုကျွန်တော်ပြောမယ်။အဲ့ဒီအကြောင်းညာထဲမှာဘာလို့လဲဆိုတော့ယာခတ်။ယာခတ်ကခန္ဓာပြီးမှရှိတဲ့ခန္ဓာအလိုလို။တနည်းအားဖြင့်ခန္ဓာဆိုတာအမင်္ဂလာ။ခုနဟာမကနေစဉ်သက်လာတဲ့ခန္ဓာအမျိုးတွေဟာကျင့်ကြအမင်္ဂလာခံရတော့အမျိုးဖြစ်တဲ့အဲ့တော့အဲ့ဒီအမျိုးထဲမှာကြီးပြင်းလာတဲ့ယာခတ်ကလည်းသူကဘဝပေးချင်နေရပဲဖြစ်ဖြစ်ဘယ်လိုပဲလို့ဝါသနာပါလို့ပဲဖြစ်ဖြစ်သူကပြည့်တစားဖြစ်နေနော်ဒါကတော့သူ့အချင်းအကြောင်းကဘယ်လိုဖြစ်လာတော့မသိဘူးတိုင်းပဲသူကပြည့်တစားဖြစ်နေတယ်ဒါနဲ့အဲ့ဒီခံလန်ဆိုတဲ့ညီနီယာကတိတ်ပြီးတော့နော်ဖျားကောင်းကြီးပေးထားတဲ့ညီဖြစ်နေတော့အာနှုတ်နဲ့ဖျားကြီးစီးတယ်နော်ဆိုင်းရင်ဆိုရင်ဟိုခန္ဓာရဖြစ်ပြီမဲ့ဖခင်ကအောက်ကနေဆိုင်းရင်ထွက်ပြီးတယ်နော်မိုးကမိုးခေါင်ကြီးရှားပြီမဲ့ဖခင်ကနင်းနေနဲ့နော်ဆူဆူငင်ငင်တော့မရှိဘူးအများနဲ့ဆူဆူငင်ဆောင်ဖခင်လောက်ထားပေးတယ်ဒါဖခင်ရဲ့အစည်းစင်နော်အဲ့ဒီတိုင်းပြည်ရဲ့80ရာခိုင်နှုန်းကခန္ဓာရ30ရာခိုင်နှုန်းပဲတည်တင်စားပင်ကိုစိုက်ပြုလို့ရပြီမဲ့ဖခင်ကလေတိတ်ပေါ်ကျော်ရတဲ့တစ်နှစ်တစ်နှစ်ကိုအတီးကိုသည်စားလို့ရတဲ့အထီးနော်တခြားသောတိုင်းပြည်ကိုအခုတည်းတင်ပို့လို့ရတဲ့အချိန်ဒီဘုရားအဲ့ဒီမျိုးကောင်းကြီးပေးထားတယ်။ဒါပေမဲ့အဲ့ဒီမှာနေနေတဲ့သူတွေကဘုရားကိုဆက်တင်တယ်ဘုရားကိုစော်ကားတယ်ခန္ဓာမျိုးတွေကနော်ခုနဟိတ်တီလူတွေရေဘူးသူတို့ဂိရာရှိတယ်လို့နော်ဘုရားကိုစော်ကားတယ်နတ်ကိုကိုးကွယ်တယ်နော်သားသမီးကိုတတ်ပြီးတော့ရစ်ပူစော်တယ်ဘုရားကလည်းသူတို့ကိုဖယ်ပြီးတော့သူ့တူကိုပေးတော့မှာ
ဒါကြောင့်မလို့အခုအဲ့ဒီသူ့လူတွေကဖခင်ကအီဂျစ်ပြာခေါ်ထုတ်လာတယ်ခေါ်ထုတ်လာတဲ့လမ်းမှာအဲ always စပြီးတော့တစ်ခုပြီးတစ်ခုဖခင်နမိတ်လက္ခဏာပြုတ်လာတယ်သူတို့ပုံမှန်နမိတ်လက္ခဏာပြုတ်လာတာကိုလေဘသူကကြားလဲဆိုတော့ခန္ဓာပြီမှာယေရီခေါမှာနေတဲ့ယာခတ်ကအဲ့တဲ့ရင်ကြားရောကြားသူစိတ်ဝင်စားတာအရန်တွေ့ချင်တာသူတို့လည်းအရန်မိတ္တဖွဲ့ချင်တာသူတို့လည်းအရန်ပေါင်းသင်းချင်တာသူမျော်လင့်နေတာနော်အဲ့ဒီလူတွေကလည်းဒီတိုင်းပြည်ကိုလာပြီးတော့သူတို့တိုင်းပိုက်ယူမယ်ဆိုတာသူတို့တိတိကြီးနဲ့အဲ့ဒီလူတွေနဲ့သူကပေါင်းသင်းချင်နေတာနော်တကယ်ဆိုရင်အာယာခတ်အတွက်ဆိုရင်အဲ့ဒီဣတွေလာလူတွေကရန်သူပဲလေဒါပေမဲ့ကြည့်နော်အဲ့ဒီလူတွေကိုသူကပေါင်းသင်းချင်နေတာဒါနဲ့ကဲယောရှုကလည်းသွားစုံစမ်းလို့ပြောတဲ့အခါမှာဒီချင်းနေဒီမျိုးသွားစုံစမ်းလို့ကသူ့လူတွေလာတဲ့အခါမှာသူတို့ကယာခတ်နော်လူစီကအရာဖြစ်တဲ့ရခိုင်ကိုဝင်လာတယ်ဝင်လာပြီးတော့စုံစမ်းမင်းမြတ်ချီကိုပြုတယ်အဲ့ဒီခါမှာယေရီခေါမင်းကြီးကလည်းဟာငါတို့တိုင်းပြည်ထဲကိုလာပြီးတော့တရှူရီရောက်လာပြီးဆိုတဲ့သတင်းကိုကြားတဲ့ခါကျတော့လူလွတ်ပြီးတော့လာစုံစမ်းခိုင်းတယ်လာစုံစမ်းခိုင်းတဲ့ခါကျတော့ရခတ်ကဒါဟီရဲ့စက်တက်မှာအဖြစ်ရှိတယ်ရခတ်ကသူ့ကိုအဆွေဖွဲ့ပြီးတော့ပေါင်းတင်တယ်နော်ဟီရဲ့စက်တက်အငယ်30 31မှာကျွန်တော်တစ်ချက်လေးဖတ်မယ်သူ့ရဲ့သဘောလို့ကျွန်တော်တွေ့ရတယ်နော်ယေရီခေါမြို့ကိုအငယ်30 31ယေရီခေါမြို့ကိုခုနှစ်ပတ်လုံးဝိုင်း၍လက်ပြီးမှယုံကြည်ခြင်းအဖြစ်မြို့ရုပ်တည်ပြိုလဲ၏ပြည်တစားယာခတ်သည်သူရှို့တို့ကိုအဆွေဖွဲ့၍လက်ခံတော်ကြသူရှို့တနည်းအားဖြင့်ယာခတ်တို့တိုင်းပြည်အတွက်ဤတွေလာလူဆိုတာယံသူသူတို့မြို့ကိုလာပြီးတော့ပိတ်လိုက်စစ်စစ်နဲ့လာပြီးတော့မြို့ကိုဖျက်ဆီးဖို့အတွက်လာပြီးတော့စုံစမ်းထောက်လိုက်တဲ့သရှို့ကိုသူကမလုပ်နိုင်အဆွေဖွဲ့အဆွေဖွဲ့လဲဆိုတာယင်ယင်နီနီတို့မိတ္တာဖက်ပြီးတော့လက်ခံတာတနည်းအားဖြင့်ခံလန်ဆိုတာဖះကိုစန့်ကျင်တဲ့ရက်ဖះကိုမကိုးကွယ်တဲ့ရက်ဖះမတည်မဲ့မြပြူတဲ့ရက်ဖះမတည်မဲ့မြပြူတဲ့အရာကိုဖြိုချမဲ့ဖះရဲ့စကားဖះရဲ့လူတွေကိုအဲ့ဒီထဲမှာရှိတဲ့လူကလေရင်းရင်းနှီးလက်ခံဖះကိုစန့်ကျင်တဲ့အရာတွေကျွန်တော်ထဲမှာအပြည့်ရှိတယ်ဖះကိုစန့်ကျင်တဲ့အရာတွေသဘောတဘာဝဇာတိတွေကိုဖြိုချမဲ့အရာကဖះရဲ့စကားအဲ့ဒီဖရားရဲ့စကားကိုအဆွေဖွဲ့ပြီးတော့ရင်းရင်းနှီးလက်ခံတည်တည်ကြဲကြဲချရတယ်။အာမင်။တင့်ထဲမှာရှိတဲ့ဇာတိတွေပြုကြသွားလို့ရှိတယ်။ယာခတ်ကအလား။ဒါကြောင့်ယန်သူကိုဘာလို့အဆွေဖွဲ့ရလဲလို့ပြောစရာအကြောင်းရှိမယ်။တကယ်တော့ဆိုလိုချင်တဲ့အဓိပ္ပာယ်ကယာခတ်ဟာဖရားရဲ့စကားဖရားရဲ့လူဖရားရဲ့ဂတိတော်ကိုသူ့ရဲ့ဘဝမှာနေရာပေးလိုက်တဲ့အခါမှာအဲ့ဒီဂတိတော်ဖရားရဲ့စကားတော့သူလွတ်မြောက်လာတာ။အာမင်။နှမဆိုသူတည်ပါလေ။အဲ့တော့ယာခတ်ကလေဖွက်ထားပေးလိုက်တာကိုဘင်းရဲ့လူလာကဖွက်ထားပေးပြီးတော့เนาะအိမ်ထက်အခေါက်မှာကောက်ရုပ်ဘောတယ်မှာဖွက်ထားပေးတယ်ဒါနဲ့လာတော့လာပါလေလူတွေအများကြီးလာပါလေအဲ့ဒီလူတွေလာပါလေဒါပြန်ထွက်သွားပြီတဲ့ဟာရှ်ဟိုကလမ်းလွယ်ပြီးလိုက်တယ်အရှိမထွက်သွားပြီလက်သွားပါတဲ့เนาะမိကောင်းမိနိုင်နေဆိုပြီးတော့သူကတည်ပြီးတော့ချစ်ချစ်နဲ့သူတို့ကလည်းယာခတ်စကားကိုယုံပြီးတော့သူထွက်လိုက်သွားတယ်အဲ့ဒီခါကျမှယာခတ်ကအဲ့ဒီလူလာတယ်ကျေတော့လေရှင်တို့ကိုကျမကယင်းချင်းရဲ့အဆွေဖွဲ့ပဲလက်ခံပြီးတော့ရှင်တို့ရဲ့သတင်းကိုကျမကြားပြီးသားတဲ့ရှင်တို့ကိုဖျားပြုတ်တဲ့အမှုကိုငါတို့တမျိုးလုံးကကြားပြီးတော့တူးတုံပြီးတော့ကြောက်တယ်မင်းတို့တွေဒီလိုနာလောက်တော့မယ်ဖျားကမင်းတို့ပေါ်မှာတမိတ်လက်ခဏပြုတ်တဲ့အရာကိုငါတို့ကြားပြီးတော့မင်းတို့တကယ်ဖျားတကယ်လောက်တော့မှာငါတို့ကြားပြီးတော့ငါယုံနေတယ်ဒါကြောင့်မင်းတို့ကလက်ခံအဆွေဖွဲ့ပြီးတော့လက်ခံဒါကြောင့်နဲ့မင်းတို့ကိုငါဒီလိုလောက်ပြီးလိုက်တဲ့အတွက်ကောင်းတဲ့အတွက်ဘယ်နှမောက်ပြန်ပြီးတော့နော်ပြန်ပြီးတော့အတိမတ်ပြုတ်ပါအဲ့ဒီတော့တိတ်ငါတို့အတိမတ်ပြုတ်မယ်တဲ့ဒါပေမဲ့လည်းငါတို့အဲ့ဒီကြိုက်ဝင်လာလို့တိမ်ပက်လာမင်းအိမ်ပါတဲ့လူတွေမတည်ပါဘူးကြောင့်ငါတို့လူတွေကိုဝင်မတိုက်မှမကြောက်ကျိုးနေတစ်ချောင်းတော့ချတာနော်ဒါတော့သူတိတ်ပဲသူကျွန်တော်ဘောပေါက်ပြီးသားတိုးနေချတာတော့အဲ့ဒီအိမ်ထဲမှာမင်းမတည်စီချင်တဲ့မင်းရဲ့ဆွေမျိုးအားလုံးကိုအဲ့ဒီမှာထည့်ထားအေးအပြင်မှာဆိုတော့ငါတို့မသိဘူးနော်တဲ့ဘသူဘသူငါတို့တတ်မိပါပဲတဲ့ဆိုတော့အဲ့ဒီလိုဂတိပေးပြီးတော့ဘာလုပ်လိုက်လဲဆိုတော့အဲ့ဒီမှာအာယာခက်ကလည်းသဘောတူပြီးတော့ကဲမင်းတို့ငါတို့သူတို့ကိုရှေ့ဘက်ကမင်းတို့အနောက်ဘက်လက်သွားတော့ဆိုပြီးနိုင်လွယ်ပေးလိုက်တယ်နောက်တော့မင်းတို့အဲ့မှာနေရတဲ့ကောင်ပုံပြီးမှပြန်ထွက်သွားဆိုပြီးတော့ယာခက်ကလည်းသူတို့ကိုအဆွေဖွဲ့ပြီးတော့လက်ခံလိုက်ပြီးတော့နော်လွတ်ပေးလိုက်တဲ့အခါမှာတကယ်ပဲရောက်လာတဲ့အခါမှာယာခက်ကယုံကြည်ခြင်းဖြစ်ပါဆိုတော့ပေးခြင်းကနေလွတ်သွားတယ်တေးခြင်းကနေလွတ်တာရင်မကခုနလာတဲ့တရှုနှစ်ယောက်ကတယောက်နဲ့သူကအိမ်ထောင်ကျသွားတယ်စာရင်းနဲ့အိမ်ထောင်ကျသွားတယ်နော်အဲ့တော့ယာခတ်ကခုနခံနံမျိုးချင်းချင်းအမင်္ဂလာအမျိုးနော်ချင်းချင်းကအမင်္ဂလာပဲအခုတခုနောက်တစ်ခုကျွန်တော်ဖြတ်ပြောမယ်နောက်တစ်ခုကဆိုရင်ရုတ်တနော်အဲ့တော့အခု
အမင်္ဂလာအမျိုးထဲကနေပြီးတော့ဖယားကောင်းကြီးပြီးတော့ဖယားရဲ့သူတွေသူများတော့ဘာဖြစ်လို့ဆိုသူကရွေးလိုက်တာကိုသူကအမင်္ဂလာထဲကနေမင်္ဂလာကိုဖြစ်စေမဲ့အမျိုးကိုသူရွေးလိုက်တဲ့အခါမှာသူဘာဖြစ်လာမလဲဆိုရင်နောက်ရူတရူတဆိုတာလေကျွန်တော်သိပြီးသားရူတဆိုတာလောတနဲ့ဆက်တက်လာတာလောတကနော်တမီးနှစ်ယောက်နဲ့နော်မာပြီးတော့မှတကယ်တော့လောတချမ်းသာတယ်ကြွယ်ဝတယ်ဒေါရုံမှနေကောင်းမလာမှနေတယ်နော်အရင်ညင်ညူပြီးတော့အခုဂေနော်နော်လိန်လူဆက်ဆံတာကအရင်ညင်ညူတော့ကောင်းကင်ဘုံတွေကလောတဖြောင့်မတ်တာကိုတီးတော့နော်အာဗြဟံကိုတီးပေးတယ်ငါတို့ဖြက်စီတော့မယ်အာဗြဟံဘလောက်ပဲတောင်းမတ်တော့မှအဲ့မှာဖြောင့်မတ်သူ9ယောက်တော့မရှိဘူးဒါပေမဲ့လောတတယောက်ရှိတယ်လောတတော့လာကဲတယ်ကောင်းကင်ဘုံယောက်ျားအနေနဲ့လာတယ်လာတော့အဲ့တိုင်းပြည်လူကြီးကအဲ့မြို့ကလူတွေဟာလောတမင်းမဝင်တော့ယောက်ျားငါတို့တော့ပြင်ငါတို့ဆက်ဆံချင်တယ်မလောက်ပါနဲ့ကွာဘယ်သူမှမဆက်ဆံနဲ့ငါတနည်းပြုံယောက်ျားယူသွားမလို့ချင်းဘူးအဲ့ယောက်ျားတွေပဲဆိုတော့တလောက်ညင်ညူတဲ့သူတွေကိုကောင်းကင်ကထွက်လာပြီးဆုံးမလိုက်တဲ့အခါမှာမျက်စိကန်ပြီးတော့ထွက်ပြေးသွားတယ်။ဒါနဲ့လော်တန်နမီသားဆိုကောင်းကင်ကခေါ်ထုတ်သွားတဲ့အခါနောက်ဆုံးကောင်းကင်ကလည်းမရှိတော့ဘူး။လော်တမိန်းမကတော့စားတိုင်းဖြစ်သွားပြီးတော့တမီးနှစ်ယောက်နဲ့လည်းတနေရာရောက်တဲ့ဂူထေးရောက်တဲ့အခါကျတော့တမီးနှစ်ယောက်ကကြထားတဲ့မျိုးစိဒေါရုံနဲ့ကောမောလာမှာနော်ကြထားတဲ့မျိုးစိအဲ့ဒီမျိုးစိကတော့မမြင်ချင်လည်းမြင်ရတယ်မကြားချင်လည်းကြားတယ်သူတို့ကိုယ်တိုင်မပတ်သက်နေနဲ့မြင်နေကြားနေရတော့အဲ့ဒီအကြောင်းအရာတွေကသူတို့ရင်ထဲမှာတည်နေတယ်မြင်နေတယ်သဘောပေါက်နေတယ်ဆိုတော့ဒီခေတ်ဆိုပုံဆိုးတယ်ဒီခေတ်ဆိုရင်တော့တမင်တက်တက်နားဆွင့်စရာမလိုတမင်တက်တက်သွားပြီးတော့ကြည်စရာလည်းမလိုဘယ်မှာရောက်နေလို့ဆိုတော့အဲ့ဒီအရာတွေကအိတ်ထဲမှာရောက်နေတယ်ဘာလုပ်လိုက်လဲတစ်ချက်လေးလုပ်လိုက်ရတယ်ကလေးလေးတော့လုပ်တတ်တယ်အခုနော်ကလေးလေးတော့မှဟိုဖုန်းကင်လိုက်ရင်ပုတ်လိုက်ရင်ဘာထွက်လာမလဲသူတို့တည်နေပြီသူတို့ဘယ်ဝင်ရမလဲအကုန်တည်နေပြီကျွန်တော်တော့မသိဘူးဆိုတော့ဒီနေ့ဘာ information တင်တိချင်လဲဘာမြင်ချင်လဲဘာကြားချင်လဲဘာတွေ့ချင်လဲအကုန်လုံးကိုယ့်လက်ထဲမှာရောက်နေနော်ဆိုတော့ one touch ပဲတစ်ချက်လေးလူရတော့တိတ်ပျော်တာဒါပို့ရတာဟုတ်တယ်မလားနော်ဖလတ်ကိုယ့်လက်ဆိုအရင်ချင်လိုက်တာဆိုတော့အဲ့မှာပလာပြီး information နဲ့ဒီလောကမှာအဲ့တော့အခုကြည့်လောတာနဲ့တမင်းရောက်မှာ information အပြည့်စုံထွက်လာရာငါတို့အဖေမျိုးမျိုးဆက်မရှိတော့ယောက်ျားလေးအဖြစ်တဲ့မျိုးဆက်ကြီးတော့ကဲအဖေကိုအရင်ကောင်တက်မယ်ငါတို့တယောက်တည်းလည်းဝင်မယ်ဆိုတော့တယောက်တည်းလည်းဝင်ပြီးမောဘနဲ့အမုံမျိုးဝေးလာဝေးလာတဲ့အမုံမျိုးမောဘမျိုးတွေကရန်ခတ်sorry ရူတာစင်တက်ဒါနဲ့နော်ရူတာနော်မီနဲ့မိသားစုကဣပိလလူမျိုးတွေကလည်းဖျားစကားနားထောင်ရင်အဲ့ဒီအချိန်တုန်းကတော့ဖျားစကားနားထောင်ရင်နားထောင်တဲ့အတိုင်းကောင်းကြီးရတယ်နော်အဲ့ဒီအချိန်တွေမှာပြညတ်တော်ခစ်တော့အဲ့ဒီအချိန်တွေမှာသူတို့လူမျိုးတွေကဖျားစကားနားမထောင်တော့ခါငုံခွန်မီရှာတော့အစာရည်သာခေါင်းပါတဲ့ခါတော့ကဲဖျားကိုပဲသွားမယ်ညာသွားမယ်သူတို့မနေဘူးသူတို့အစင်ဒီတွေပဲဘူးလာနော်အစင်ဒီပဲဘူးလာတော့နော်သူတို့မောဘတိုင်းပြီးရောက်လာတူပဲပြောမယ်အဲခုနရူတာနဲ့အော်ရပါနဲ့အိမ်တော်ကြာသွားရောတာနဲ့ရောက်10နှစ်အတော်တွင်းမှာအဖေလည်းတည်တယ်တာနဲ့ရောက်လည်းတည်တယ်ဒါနဲ့ပဲနော်မီကနေပြီးတော့ဆုံးဖြတ်ချက်ချနော်အားလုံးတည်သွားပြီးတော့အချိန်မှပဲဤတွေလာတမ်းပြီးမှဖျားကောင်းချင်းပြီးတော့အစာကျွယ်ဝပြီဆိုတဲ့တဲ့င်းကိုလည်းကြားရောငါပြန်တော့မယ်ချွေမမရကိုပြောတယ်နော်ငါပြန်တော့မယ်မင်းတို့ကတော့အတိတ်ငယ်ပြီးတယ်မင်းတို့နေအောင်ကြာအစ်စ်ပြန်ယူမင်းတို့လူမျိုးမင်းတို့ဖျားရင်မှနေခဲ့တော့ဘာလို့ဆိုငါနောက်လိုက်တော့မင်းတို့ဆက်ပြီးတော့ဒုက္ခရောက်ဖို့ရှိတယ်ငါမဟုတ်ဆုံးမဖြစ်တဲ့နော်ငါတို့ဤတွေလာလူမျိုးမှာထုံးစံရှိတယ်ကို့မျိုးကိုပြန်ပြီးတော့ထိမ့်ထိမ့်ဆောက်ရှောက်ဖို့နော်ဟိုမဟုတ်ဆုံးမှဖြစ်ပြီးတော့တည်ခဲ့ရင်အမျိုးထက်ကပြန်ယူရတယ်လေ။နော်ညီကိုပဲဖြစ်ဖြစ်အကိုပဲဖြစ်ညီလေးဖြစ်နော်မောရှင်ပြင်းချင်ချမ်းမပါလေ။အေးငါလေမင်းတို့ကိုပြန်ပြုစောက်ကြောက်ငါမှအမျိုးလည်းမရှိတော့ငါလည်းလေလင်းယောက်ချားယူလို့တာမွေးတွေပဲထားအောင်နော်ငါခုအသက်ကြီးပြီကဲနေမယ့်ယူလိုက်ထားအောင်ငါမွေးလာတဲ့သားတွေကိုမင်းတို့ကအနစ်နဲ့ဆက်တော့ထပ်ဆော့မင်းတို့ဖားကြီးဖြစ်ပြီးဒါကြောင့်မင်းတို့မဖြစ်တော့ဘူးမင်းတို့ပြန်တော့ဆိုပြီးတော့နော်လွတ်ပေးလိုက်ပြီမင်းအဲ့ထဲမှာရူတာကနေပြီးတော့ကိုရောဟာကျမမျိုးပါကိုယ်တော်ဘယ်မှာအိတ်မယ်ကျမအိတ်မယ်ကိုတော်ဘယ်မှာသွားမယ်ကျမသွားမယ်ကိုတော်ဘယ်မှာနေမယ်ကျမနေမယ်ကိုတော့ဖရာကျမဖရာဖြစ်တယ်ဆုံးသက်ချက်ခိုင်မာတဲ့သူလိုက်လာကြည့်ဒါဆိုရင်လည်းနဲ့လိုက်လာပါဆိုပြီးတော့သူလိုက်လာလိုက်လာတော့အဲ့ဒီမှာအတူပြောမယ်တနေ့မှာရူတာကမလုပ်လဲဆိုတော့သွားပြီးတော့လဲမတကယ်တော့ဒီဣတိလလူမျိုးတွေရဲ့ထုံးစံကိုဖရာကဟုတ်အီဂျစ်ပြည်ကနေခေါ်ထုတ်လာပြီးတဲ့အခါမှာလေဂန္ဓာယအထဲမှာနလကြပြီးတော့တိနတောင်ချီရောက်တဲ့ခါမှာတနစ်နဲ့တလနာပြီးတော့အဲ့ဒီမှာဖယားကပြည့်ညက်တွေကိုအကုန်ပြီးတာဣတိလတိုင်းပြီးရောက်တဲ့ခါမှာဟိုမှာဖ
ဘုရားကိုစက်ကျင်တဲ့သူရှင်သူတို့နဲ့မင်းတို့ဘယ်လိုမပေါင်းတင်နဲ့မကိုးကွယ်နဲ့မင်းတို့ဘယ်လိုနေရမလဲမင်းတို့အာတီးနှံဆက်ရမယ်ခုနှစ်နှစ်မှာ6နှစ်ပဲဆက်ရမယ်တစ်နှစ်ကိုအနာပေးရမယ်ပြီးရင်ဘယ်သူမှဆင်းရဲသားတွေအတောင်းစားတွေမရှိရအောင်မင်းတို့စိုက်တဲ့အထက်ကဆင်းရဲနေတဲ့သူရှင်အကုန်လုံးလာပြီးတော့ကောက်စားကူစားနေမင်းတို့ခွင့်ပြုရမယ်နော်ဘယ်သူမှဆင်းရဲတဲ့သူမွဲတဲ့သူမရှိအောင်ဒါကဘုရားကအစကဲကခန္ဓာကလေးကနေပြီးတော့ကျုံပြီးတော့သတ်မှတ်ချက်ချတာတိုင်းတစ်ပါးကလာပြီးတော့ခိုးလုံရေလည်းပဲအဲ့ဒီလူတွေကမင်းတို့လူညုံပေါင်းတဲ့အတွက်သူတို့ကဘာမှပိုင်ဆိုင်ခွင့်မရှိပေမဲ့မင်းတို့ကတိုင်းတစ်ပါးသာဧည့်သည်ကိုပြုစုရမယ်ကျွေးပွေးရမယ်ဆိုတော့ထုံးစံကိုဖခင်ကချမှတ်တာဣတိလလူတွေထုံးစံဆိုတာဖခင်ချမှတ်တာဣတိလလူတွေကနားထောင်ပြီးတော့ဝန်ခံတာဒါနဲ့နော်အဲ့ဒီရုတရောက်သွားတော့ခုနမုံဆုံးမတွေစည်ရဲသားတွေအားလုံးအတွက်ကောင်းချီးဖြစ်စေဖို့ဖခင်ကအစနဲ့ကြိုးချတာပြည့်ညတ်တဲ့အတိုင်းသူကဘာလို့ခွင့်ရှိလဲဆိုတော့ကောက်တဲ့ကောက်ခွင့်ရှိတယ်အဲဘလေရှင်တွေကလည်းတမင်တက်တက်အဲ့ဒီစေရသားတွေကိုဘလောက်စေနာရှိတော့ခြံသားခြင်းလဲဘုရားကနော်ဟောပြညတ်ထားတယ်ဒါကြောင့်မို့သူတို့ကခြံကိုခြံထားတယ်ဒါနဲ့ရူတာကအဲ့ဒီလေမှာသွားပြီးတော့စကားကောက်တယ်ကောက်တယ်ကောက်ပြီးကောက်တဲ့ခါကျတော့သူကတော့အမတ်တမင်စိတ်ကူးတက်ရာလို့နော်သူဆုံးဖြတ်ပြီးတော့လုပ်ပေမဲ့တကယ်တော့အဲ့ဒီအမှုဖယားကဟိုးအစားလေးကပြည့်တဲ့ထားအမှုကိုသူပြုတ်တဲ့အရာကိုကြည်ချအပြည့်ဖယားကလည်းစကြတဲ့ကဘုသူ့ကိုနေလဲဆိုလို့တော့ကဘာမတည်ရှိမိကြတနည်းကြရင်မုတ်ဆိုးမှတို့တာဒီလေတွင်ပါလေတောက်တဲ့လာကောင်းလာကောင်းဖယားကဘာလုပ်ပြီးနေလဲဆိုတာဖယားစီစဉ်ရှိတာလူတိုင်းတို့ဖယားယူနေရှိရတယ်သိညောဘယ်တော့ပြည်ရည်လဲအာမင်ဂျာနဲ့ရူတာတော့ကောက်တော့ကောက်တော့ဘောဆာဆိုတဲ့လက်ပိုင်းရှင်လည်းရောက်လာဘသူလည်းတစ်စိမ့်ဆိုတော့ပြောပြကြတယ်နောမီရဲ့ချွန်းမပါဘလို့ဖြစ်တာဘလို့ဖြစ်တာဆိုတော့ရောက်ခမောက်လုပ်ချင်းကိုလိုက်လာအာဒါဆိုရင်သူ့ကိုဂျွန်းမွေးပါစီစဉ်ပြုတာနော်အဲ့ဒါလည်းဖြစ်တယ်ငါတို့လူမျိုးတွေထုံးစံဖရားတတ်မှတ်ထားတဲ့အရာဂျွန်းမွေးပါဒီတိုက်ပါဆိုတော့နော်သူ့ကိုဒီလောက်ပြုစုတော့ရူတာလည်းသွားမေးတာဘာဖြစ်လို့ချွန်းမောက်ကလာပြုစုတော့မင်းဟာတဲ့မင်းရဲ့ရောက်မှာကိုသူမျိုးစုနေတာမင်းကတိုက်တပါလာလို့ဖြစ်တယ်တကယ်တော့တဲ့ရုတခန်းကြီးနဲ့ငွေ71ဆက်နေမှာအဲ့ဒါဘောဇာပြောတာတကယ်တော့တဲ့ဒါတွေဟာတဲ့မင်းဟာတဲ့ဣတိလာမျိုးရောက်မှာရဲ့အမျိုးကျမရောက်မှာရဲ့ဖခင်ကျမဖခင်ဖြစ်ပါတယ်ဒါပေမဲ့မင်းကဣတိလာမျိုးကိုကိုယ်တဲ့ဖခင်ကိုခလုံးမင်းလာခဲ့တာလာခဲ့တဲ့အတွက်တဲ့အဲ့ဒီဖခင်ကမင်းကိုမှအဖြစ်ကျေးဇူးပြုနေတာတကယ်တော့တဲ့ဒါဖခင်ကအစကချမ်းပြောလိုက်ဂျေဇုပြုတ်လိုက်တယ်အများကြီးပြေးလိုက်တယ်အဲ့နဲ့ပြန်သွားရောအိမ်ရောက်တော့ရောက်ခမပြီးဘယ်မှာသွားခဲ့ဘောဇာဟာဘောဇာဆိုတာငါတို့အမျိုးကြီးရောက်ခမတိပါတော့ဘုရားလူလူဆိုတော့ဘုရားချွေးပေါက်ကကောင်းချီးပေးတဲ့ချိန်ကသူဟာငါနောက်လိုက်နောက်ပြုစုပေးလိုက်တာနောမီကဖယားချက်နဲ့ခရက်ပြည့်နေလို့ထုံးစံပါလဲဆိုတော့ခုနမုဆုံမဖြစ်သွားတဲ့သူဒါဖះလည်းချက်ပါမုဆုံမဖြစ်သွားတဲ့သူတွေဆက်အမျိုးဆက်ထိန်သိမ်းမှုတော့မဟုတ်ဘူးငါတို့ရဲ့ဒီကမဖြစ်နိုင်ဘူးပြင်ဆင်တယ်ဘောဇာတမအိမ်ကဒီမှာတာပြင်းပြင်းကြီးဖြစ်နေသူချင်းတော့သူဖာလောက်တော့မယ်သူကောင်းကြည့်ပြီးတော့ကောင်းကြည့်ရစီဆိုတော့ရုတနာအမတော့ညတဲ့ကောင်လေးရောဘောဇာလို့ဘာတို့ပဲကျမရုတ်တာရောက်မှပြတ်တည်ပြီလေကျမကိုယူအယူခွင့်ရှိတယ်လေအမျိုးတော်ဆက်ထိန်သိမ်းရမျိုးဆက်ထိန်သိမ်းရသူသိတယ်အားလုံးနေလုံးနေလို့ငါတည်းယူပိုင်ခွင့်နဲ့ပို့ပြီးတော့နီးတဲ့သူတယောက်ရှိတယ်သူကငါ့ချင်းပြောမယ်သူမယွေ့ရင်မင်းမှဒါနဲ့နောက်နဲ့ပို့လိမ့်တော့သူကလူကြီးရဲ့ရှိတယ်သွားပြီးတော့အဲ့ဒီခေါ်ကဲဒီလိုဒီလိုတော့ရှိနီးဒါအမျိုးဖြစ်တယ်ပြီးတော့သူတို့မှအကျွေးလည်းရှိတယ်ဆိုတော့ကဲခင်ဗျားရွေးပိုင်ခွင့်ရှိတော့အနိစ္စဆုံးဖြစ်တယ်ဆိုပြီးတော့ဘောဇာကဒီလိုပြောတယ်ပြောတဲ့အခါကျတော့အဲ့ဒီလူကဟာဒီလေွက်လာသူတို့ပိုင်ထားတာငါပြန်ရွေးမယ်ယူမယ်ဟုတ်ပြီဒါပေမဲ့အဲ့လောက်ပဲမဟုတ်ဘူးလေရုတောက်လည်းယူရမယ်နော်ရုတောက်လည်းယူရမယ်ဆိုတော့သူကပထမလူကသူကကြံခဲ့တဲ့ပစ္စည်းတွေကိုပြန်ရွေးပေးမှာရွေးပေးပြီးတော့သူပိုင်သွားမှာဟုတ်သူနာပြီလေသူပိုင်သွားမှာဒါပေမဲ့ရုတကိုယူဖို့ကြတော့ဟာဒါတော့ငါမရွေးနိုင်ဘူးလေဘာလို့ရုတကိုယူလိုက်ရင်ရုတနဲ့ပေါင်းတင်လို့ตาရလာရင်
ตานามินะเสร็จပြီးတော့ပိုင်ဆိုင်မှုအားလုံးကိုပေးသွားပါတော့ဒီလိုလိုက်လို့ထုံးဆက်ဟာငါဒါတော့အဆုံးဆုံးခံနေပြီလေငါတော့ဖြစ်စီတော့ရချင်တယ်ဒါတော့ငါမပေးနိုင်ဘူးဆိုပြီးတော့ငါမရွေးဘူးတဲ့ကောင်းပြီတင်းနေနေငါဒီဆိုတော့ဘောဇာကဘာလုပ်လိုက်လဲဆိုတော့ရူတာကိုလက်ထပ်လိုက်တယ်ရူတာကိုလက်ထပ်ပြီးတော့နော်တနည်းအားဖြင့်ရူတာမဟုတ်ဆုံးမစင်ရသားတိုင်းတပါတာသူကဘာမှမရှိဘူးစင်ရဲတယ်ရောက်ခမလည်းတည်တယ်ဒီတိုင်းဒီမှာသူလိုက်သူအိမ်ထဲပိုင်ဆိုင်သူဘာမှပိုင်ဆိုင်မရှိဘူးဒါပေမဲ့သူယောက်ျားယူလိုက်ရင်တော့အဲ့ဒီယောက်ျားပိုင်တဲ့အရာအားလုံးကိုသူရသူတားစင်မြေးဆက်လဲအဲ့ဒီအမွေကိုရသွားမယ်ဆိုတာ normally တည်တယ်အဲကြောင့်စီစဉ်ပေးတာဆိုတော့အခုဘောဇကလည်းပဲဘာပဲဖြစ်ဖြစ်သူ့အကျွင်းကိုဆက်ရဆက်ရသူပတ်သက်ခဲ့တဲ့သူ့ရင်နဲ့အကျိုးပဲဖြစ်ဖြစ်သူ့ရဲ့ရှိခဲ့တဲ့အကျိုးအားလုံးကိုဘောဇကလည်းယူရင်ဆက်ပေးရဟုတ်ကဲ့ငါယူမယ်ယူရအောင်ဆက်ပေးဖယားကဟိုးကလေးကလည်းအဲ့ဒီဣတိလလူလူထင်းမှာစေရသာကတောင်းစားနိုင်ငံသားတွေဝမ်းနဲ့ကြည်ခွဲ့မရှိစေပြည့်ရခါပြီအဲ့ဒီပြည့်ရကပါမဟုတ်ဆုံးမှလည်းတော့ကစားစေစေရသာကလည်းချမ်းသာစေချင်တယ်ဒါကဖယားစီစဉ်ထားတဲ့အချိန်နောက်ဆုံးနောမီကနော်ပေးစားလိုက်တဲ့အခါဒီလိုလုပ်ပြလိုက်တဲ့အခါမှာရူတာကဘုသူ့ကိုရတာဘောဇာကိုရတာဘောဇာကိုရပြီးတော့ဘောဇာနဲ့အဲရူတာနဲ့ပေါင်းပြီးတော့ဒီအော်ဘက်အော်ဘက်အော်ဘက်နဲ့ဘယ်လိုလဲအော်ဘက်ကနေရှင်ရှင်ကြီးရှဲကနေဒါဝိဒါဝိကနေရှူရှူဟုတ်ပြီနော်အဲ့တော့ရူတာကပထမကအာမင်လားလောတာကနေစင်တယ်အာမင်ခန္ဓာကနေစင်တယ်ရခက်ကလည်းအာမင်ကျနော်ဘောဇာဆိုတာဘသူကနေစင်တယ်ဘောဇာဆိုတာခုနဆာလမုန်နဲ့ရခက်နဲ့ပေါင်းပြီးတော့မင်းရတယ်ဒါအဲ့ဒါမှတ်တဲ့ကြမှာပြန်ကြည့်လိုက်နော်ဆာလုံကနေစင်တယ်လားဘောဇာဘောဇာနဲ့ရကရူတာနဲ့ညာတနည်းအားဖြင့်ရခက်ကအမင်္ဂလာမျိုးဖရာရဲ့တည်င်းစကားနဲ့ဖရာဂရိတော်ကြားပြီးတော့သူပြီးတဲ့ခါမှာအမင်္ဂလာနဲ့တွတ်သွားပြီးတော့ယေရှုဆင်းလာမယ်လမ်းကြောင်းမှာပါသွားလို့အဲ့ဒီသူတို့ကနေဆင်းလာတဲ့ဘောဇာဟာအမင်္ဂလာမျိုးအမုံအမျိုးဆိုတဲ့sorry မောဘအမျိုးဆိုတဲ့ရူတာအဲ့ဒီတဲကနေသူကလည်းပဲဖျားကိုရွေးလိုက်တဲ့အခါမှာဖျားတူတင်စီစဉ်ထားတော့ရှင်းမစွာလေးကစီစဉ်ထားတော့ဘသူ့ကိုမှမဟုတ်ဆိုမှအနေနဲ့မထားဘဲနဲ့သူ့ကိုပေါင်းတင်သူ့ကိုလက်ထပ်ခြင်းအဖြစ်တနည်းအားဖြင့်ဖျားသခင်ကသူ့ကိုဇတိမယားတယောက်အနေနဲ့လက်ထပ်စီတယ်တော့သူ့မှာရှိတဲ့အရာကိုပိုင်နေခြင်းလားစေရသားမရှိနေခြင်းမို့မဟုတ်ဆိုမှဆိုပြီးတော့ဘာမှဝန်းနေခြင်းမရှိစေခြင်းနဲ့ဖျားအကျင့်စီကြောင့်နောက်ဆုံးရူတာဟာပေါ်စားမင်္ဂလာအမင်္ဂလာထဲကရခတ်ထွက်လာတယ်အမင်္ဂလာထဲကလူသားကဖျားကိုရွေးလာတဲ့ခါမှာမင်္ဂလာအမျိုးနဲ့မင်္ဂလာမျိုးရောက်သွားတယ်အဲ့ဒီအမျိုးထဲကယေရှုဆင်းလာတယ်လောကကိုကောင်းချီးဖြစ်တယ်အာမင်ဒါကြောင့်မလို့ဒီနေ့ဖျားရဲ့အလေးလားအကျဉ်းစီခံပါလေကျွန်တော်တို့ကပြတ်သားစွာဖျားဘက်မှာရက်တည်ပေါ်ရတယ်အာမင်လောကပြောလာတာဝန်ကြီးနဲ့တော့ဖျားစကားနဲ့ဖျားနိုင်ရှင်ပြလူမှုရေးနဲ့ဘုရားစကားရခက်ကနော်ဘုရားစကားကိုကြားတဲ့အခါမှာသူတို့လူတွေသူတို့တိုင်းပြည်ကိုလာဖြုံဖြက်မဲ့သူတွေကိုဘုရားစကားထက်ကအဲ့ဒီထဲကနေဘုရားစကားကိုယူလိုက်တာရူတာကအမင်္ဂလာအမျိုးထဲကနေပြီးတော့ဘာမှမျော်လင့်စရာမရှိတဲ့ရောက်ခမအမျိုးဆိုတဲ့ဘုရားကိုယူလိုက်တဲ့အခါမင်္ဂလာဖြစ်တာဘုရားကလေကျွန်တော်တို့ဆိုလို့ဖြစ်စေချင်ကျွန်တော်တို့ဆင်းရဲမှုဖြစ်စေချင်သူ့ထဲမှာရှိတဲ့အရာအမှန်ကိုရစေချင်တယ်ဆိုတော့ကျွန်တော်ဒီနေ့ကျွန်တော်ကဒီနေ့ယေရှုရဲ့ရွေးဝယ်ခြင်းကိုခံရပြီးတဲ့အခါတဲ့အခါမှာကယ်တင်ခြင်းရတယ်ကယ်တင်ခြင်းရပြီးတဲ့အခါမှာဒီယေရှုကိုနေတရားလို့နဲ့သစ္စာရှိစွာပေါင်းတယ်ညောင်းမှမခံဘူးအဲ့ဒါမှယေရှုထက်ကအမှန်တင်လက်မထက်တည်း၍ရူတာလက်မထက်တည်း၍ဘောဇာရှိတာအမှုရရယာခတ်ဆာလမုန်ကိုမယွင်းလေသူဒီအမှန်နာထက်ကဖယားကကျွန်တော်လက်ထပ်ပြီးတော့သူ့ထဲမှာရှိရဲ့အရာ
တသားတည်းတကူတည်းလက်တက်တယ်ဆိုတာတသေးတည်းတသားတည်းတကူဖြစ်တာအဲ့ဒီလိုခံစားစေချင်တယ်အာမင်ဒါကိုလည်းဆက်တာလေးရပါဖရာဘက်မှာယုံကြည်ခြင်းနဲ့ပြတ်သားစွာယက်တည်ပြီးတော့ပြည့်စုံရေးချက်တို့ကွာပေးပါရောက်စီတဲ့ဖြတ်ရှင်ကောင်းပြီးတော့အာမင်အာမင်